နောက်မိကွန်းတစ်ခုကတော့မဉဏ်ဖူဉဏ်ဆိုတာဘာလို့ဆိုလိုပါလဲမဉဏ်ဖူဉဏ်ရရှိအောင်ဘလို့အခြေအနေတွေဘလို့အချက်လက်တွေနဲ့လိုက်နာဆောင်ရွက်ဖို့လိုပါကလေးဆိုတာလူများနားလည်အောင်အရှင်ပြရှင်းပြပြီးတော့မူပါနိဗ္ဗာန်ကိုအယုံပြုတ်ပြီးတော့သိနိုင်တဲ့အသိဉာဏ်မျိုးကိုမဉဏ်ဖူဉဏ်လို့ခေါ်တာပေါ့နော်ဒီမှာပြောအခုဘုန်းကြီးတို့တွေနိဗ္ဗာန်ကြောင်းပြောတယ်ဆိုတာမှန်းဆပြီးတော့သိတဲ့အသိပေါ့အနုမာနအသိလို့ခေါ်တယ်မှန်ပါ inference လို့ခေါ်တယ်အနုမာနအသိပြည့်စုံတဲ့အသိမဟုတ်ဘူးပေါ့မှန်ပါဗျာအမဉဏ်ဖူဉဏ်ရတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုမြင်တာကသူကသူကိုယ်တိုင်ပစ္စကလက်တွေ့ကြကြမြင်တာကိုသူကမြင်တဲ့ဉာဏ်မျိုးဖြစ်လို့မဉဏ်ဖူဉဏ်ဆိုတာနိဗ္ဗာန်ကိုသင်္ခါရတရားတွေရဲ့ချုပ်ဆုံးသွားရနိဗ္ဗာန်ကိုမြင်နိုင်တဲ့ဉာဏ်လို့အဲ့ဒီအသိဉာဏ်ကိုဆွလို့ရပေါ့နော်မှန်ပါဗျာလောကုတ္တရာစိတ်၈ခုရှိတယ်တမန်ဗျာမက်စိတ်၄ပါးဖို့စိတ်၄ပါးတမန်ဗျာအဲ့ဒီမက်စိတ်၄ပါးနဲ့ရှင်တဲ့ဉာဏ်ဖို့စိတ်၄ပါးနဲ့ရှင်တဲ့ဉာဏ်ကိုလည်းမဉဏ်လို့ခေါ်တာအဲ့ဒီဉာဏ်ကိုမဉဏ်လို့ခေါ်တာမှန်ပါဗျာအဲ့ဒီမဉဏ်ကဘာကိုသိတာတုံးဆိုသစ္စာ၄ပါးကိုသိတယ်သစ္စာ၄ပါးကိုသိတဲ့အခါမှာဒီဒုက္ခသစ္စာကိုပိုင်းခြားသိပြီးတော့ပိုင်းခြားတဲ့အနေနဲ့သိတယ်။သမုဒယသစ္စာဆိုတာဖယ်ရှားပြီးတဲ့အနေနဲ့သိတယ်။တမန်ပါ။နိဗ္ဗာန်ကိုတော့အာယုံပြုတ်ပြီးတော့သိတယ်။မဂ္ဂင်၈ပါးအကျင့်တရားလို့ဆိုရယ်မသိမပဋိက္ခပဋိပဒါကိုတော့သူကအတူတကွာဖြစ်ပြီးတော့သိတယ်သူက။မှန်ပါဗျာ။အဲ့လိုကွဲပြားခြားနားမှုလေးတွေရှိတယ်။မှန်ပါဗျာ။အဲ့ဆိုအသိဉာဏ်ဆိုတာအသိဉာဏ်တစ်ခုတည်းဖြစ်တာမဟုတ်ဘူးအသိဉာဏ်ဖြစ်ဖို့ရာအတွက်အတိုင်းအဝိုင်းတွေရှိတယ်မှန်ပါဗျာ။ဘာတွေတုံးလို့ဆိုရင်တွေးတော်ဆင်ញင်မှုလို့နော်အခြေခံသီလတို့တွေးတော်ဆင်ញင်မှုလို့ကြိုးစားအထောက်မှုလုံလဝီရိယတို့အာယုန်နဲ့စိတ်နဲ့ဆုံတွေ့နေတဲ့တတိတို့အာယုန်ပေါ်မှာစိတ်ငြိမ်နေတဲ့သမာဓိတို့ဆိုတာအဲ့ဒါတွေနဲ့မှသူကဒီမဉဏ်ဖြစ်လို့ရတာမှန်ပါဗျာ။သူတစ်ခုတည်းမဟုတ်သူ့ရဲ့အကူအညီတွေနဲ့ဖြစ်တာအဲ့တော့ဆိုလို့ရတယ်။မဉဏ်ဖူဉဏ်ရအောင်ဘယ်လိုအခြေအနေဘယ်လိုအချက်တွေနဲ့လိုင်းနာဆောင်ရရပါတဲ့ဆယ်။မဉဏ်ဖူဉဏ်ရအောင်သူ့ကိုယ်တော့တိုက်ရိုက်လုပ်လို့မရဘူး။ဘာလို့ရမလို့ဆိုဝိပဿနာခြင်းစဉ်ကိုကျင့်။မှန်ပါဗျာ။ဝိပဿနာခြင်းစဉ်ဆိုတာယုတ်တန်လို့ခေါ်တဲ့သင်္ခါရတရားတွေရဲ့မမြဲတဲ့သဘော၊ဆင်းရဲတဲ့သဘော၊ကိုယ်အလိုတိုင်းမဖြစ်တဲ့သဘောတွေကိုပဲပဲနဲ့နဲ့တိတော်မှန်ပါဗျာဝိပဿနာဉာဏ်ကိုအထောက်အပံ့မှန်ပါဗျာအထောက်လိုက်တဲ့အခါကျတော့ရှုံ့တရားတွေပေါ်မှာချက်ချင်းမုံညင်းမရှိတော့ဘဲနဲ့အနေထားတစ်ခုကတည်ငြိမ်တဲ့အသိဉာဏ်မျိုးရသွားတယ်ဆက်ကစားဆိုတော့ရုံဉာဏ်တွေပေါ်မှာမုံစရာဖြစ်တယ်ပေါ့အပြစ်တွေကြီးပဲမြင်နေတော့မုံစရာဖြစ်လာတယ်မှန်ပါဗျာအဲ့ဒီမုံနဲ့ဟာတွေဆုံးသွားပြီးတဲ့အခါမှာမုံတာလည်းမရှိဘူးချက်တာလည်းမရှိဘူးသို့တော့ဒီသင်္ခါရတရားတွေရဲ့သဘောတရားဟာဒီတိုင်းပဲလို့ဆိုတော့တည်ငြိမ်သွားတဲ့ဝိပဿနာဉာဏ်အဆင့်ကိုရောက်သွားပြီဆိုရင်အဲ့ဒီဝိပဿနာဉာဏ်ကိုသင်္ခါရုပ္ပခဉာဏ်လို့ခေါ်တယ်မှန်ပါဗျာအဲ့ဒီသင်္ခါရတွေပေါ်မှာတိမတ်တဲ့စိတ်အခြေအနေတစ်ခုဖြစ်ပေါ်လာပြီဆိုလို့ရှိရင်သင်္ခါရတရားတွေကိုပဲပဲနဲ့နဲ့ကြာကြာနာနာသိပြီးတော့သင်္ခါရတရားတွေရဲ့အဆုံးဖြစ်တဲ့အခြေအဆုံးဖြစ်တဲ့အဆင့်တစ်ခုကိုတွားပြီးတော့မြင်လိုက်တယ်ဝိပဿနာဉာဏ်ကတော့သင်္ခါရတရားတွေကိုပဲသိတယ်သင်္ခါရတရားတွေရဲ့အဆုံးလေးမှာဝိပဿနာဉာဏ်ရဲ့နောက်ဆုံးလို့ပြောတဲ့ဈာကုပေါင်းကူဉာဏ်လေးတစ်ခုရှိတယ်မှန်ပါဗျာ bridge လို့ခေါ်တာပေါ့မှန်ပါဗျာဝိပဿနာဉာဏ်ကသင်္ခါရကိုရှုတယ်နောက်လာမှကနိဗ္ဗာန်ကိုရှုတယ်ဆိုတော့ဒီနှစ်ခုကြားလေးမှာပေါင်းကူးပေးတာလေးတစ်ခုရှိတယ်မှန်ပါဗျာခိုးဘက်ကန်နဲ့ဒီဘက်ကန်ကိုဆက်ဆက်ပေးဖို့ရအတွက်တရားတစ်ခုဆောင်မှန်ပါဗျာတရားတစ်ခုဆောင်မှရတယ်လို့ပဲဒီသင်္ခါရကိုအာရုံပြုတဲ့ဝိပဿနာဉာဏ်နဲ့နိဗ္ဗာန်ကိုအာရုံပြုတဲ့မဉ္ဇဉ်ဖွဉ္ဇဉ်တို့ရှားမှာကွာဟနေတဲ့ gap တစ်ခုကိုပေါင်းဆက်ပေးတဲ့ဉာဏ်တစ်ခုရှိတယ်မှန်ပါဗျာအဲ့ဒီဉာဏ်ကိုခုတ္တရပုဉ္ဇဉ်လို့ခေါ်တယ်အဲ့ဒီ good rule ဉာဏ်ကနေပြီးတော့နိဗ္ဗာန်ကိုအချက်ပြလိုက်တဲ့အခါမှာမဉ္ဇဉ်ဖွဉ္ဇဉ်တွေကသင်္ခါရအာယုန်တွေကိုမယူဘဲနဲ့ဝိပဿနာဉာဏ်ကသင်္ခါရအာယုန်ကိုယူရဆုံးသက်သွားပြီးသူကနိဗ္ဗာန်ကိုအောင်ပြုနိုင်သွားတယ်။အဲ့နေရာလေးကချောင်းတစ်ချောင်းသို့မဟုတ်မြစ်တစ်မြစ်ကိုဟိုဘက်ကန်းကို
ကူးလိုက်တယ်လို့ဖြစ်သွားတာမှန်ဟိုဘက်ကန်းဆိုတာနိဗ္ဗာန်ဒီဘက်ကန်းဆိုတာသင်္ခါရတရားတွေပေါ့နော်မှန်ပါဗျာသင်္ခါရတရားတွေဆိုလူရဲ့တဏ္ဍာမဖြစ်တဲ့ယုတ်တဲ့ယုတ်တဲ့နံတွေအကြောင်းကနေပေါင်းဆက်ပြီးတော့ထုံလို့ထားတဲ့အရာတွေမှန်ပါဗျာအဲ့ဒါကိုလွတ်ပြီးတော့ဟိုဘက်ကိုယူလိုက်တာမှန်ပါဗျာဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်ချောင်းတစ်ချောင်းမှန်ပါဗျာချောင်းတစ်ချောင်းကိုဟိုဘက်ကန်းကိုခုံကူးကျင်တဲ့လူဟာကျိုးတစ်ချောင်းကိုဒီဘက်တစ်ပင်မှာခြိထားပြီးတော့အဲ့ဒီကျိုးနဲ့လွှဲပြီးတော့ဟိုဘက်ကန်းကိုခုံချတယ်ဆိုပါစို့မှန်ပါဗျာဥပမာပဲနော်မှန်ပါဗျာဟိုဘက်ကန်းရောင်ကျိုးနဲ့သွားတယ်ဆိုရင်ကျိုးပေါ်မှာကျိုးကိုဆွဲပြီးတော့သူကလွှဲတယ်မှန်ပါဗျာလူကဟိုဘက်ကန်းပေါ်မှာအရောက်လေးမှာကျိုးကိုလွှတ်လိုက်ရတယ်မှန်ပါဗျာထို့တူရဲ့ဝိပဿနာဉာဏ်ကသင်္ခါရတွေကိုဆုတ်ကယ်သင်္ခါရကကျိုးနဲ့တူတယ်အဲ့ကျိုးနဲ့တူတဲ့ဝိပဿနာဉာဏ်နဲ့ဟိုဘက်ကန်းအရောက်လွှဲလိုက်တဲ့အခါမှာဟိုဘက်ကန်းလည်းရောရောဒီကျိုးကိုလွှတ်လိုက်တယ်လို့သင်္ခါရအာယုံကိုလွှတ်လိုက်ပြီးတော့နိဗ္ဗာန်အာယုံဆိုတဲ့အာယုံအသစ်ကိုရယူတာအဲ့ဒါကိုမဉ္ဇဉ်ဖူဉာဏ်လို့ဒီလိုပဲဝိပဿနာကျင့်စဉ်ခြင်းကြံကြုတ်ကိုအထုံးမှပဲမဉ္ဇဉ်ဆုဉာဏ်ဆိုတာဖြစ်တယ်တမပါဗျာဝိပဿနာဉာဏ်ကလေ့ကျင့်ရမယ်ရအောင်လေ့ကျင့်ရမယ်ခြင်းကြံကြုတ်ကိုဒီပွားတယ်ဆိုတဲ့အသေးပဲကကိုယ်တဏ္ဍာမှာဖြစ်သေးရင်ဖြစ်အောင်လုပ်တာရယ်ဖြစ်ပြီးရင်တွတ်တက်အောင်လုပ်တာရယ်ဒါကိုပွားတယ်လို့ခေါ်တယ်နော်တမပါဗျာကပ္ပထာအထုတ်တယ်ဆိုတာအထီးဟာတမပါဗျာအဲ့လိုအထုတ်ပြီးမှမဉ္ဇဉ်ဖွဉ္ဇဉ်ဆိုတာကအထောက်ရတာမဟုတ်ဘူးဝိပဿနာဉာဏ်ရှင်းတန်သွားလို့ရှိရင်ခုနလိုဟိုဘက်ကန်းခုံကူးလိုက်တယ်လို့အဲ့လိုရသွားတဲ့ရောက်သွားတဲ့နေရာတစ်ခုရောက်သွားတဲ့အဆင့်တစ်ခုကိုခေါ်လိုက်တာမှန်ပါဗျာတင်ပါဗျာအဲ့လိုဆုံးလို့တင်ပါဗျာ